ရင်ဝင်ရိုက်နေတဲ့အချိန်မှာအနောက်မှာမင်းသမီးလေးတွေလဲနေတဲ့အချိန်မှာကိုကရန်အားနေအားနေတော့ကိုမှရှိတဲ့ COC COC ဂိမ်းကိုဆော့ COC ဂိမ်းရဲ့မြန်မာနိုင်ငံကိုနေရှင်ရန်ကောင်းတယ် COC ဆော့မယ်ဆိုတော့အရင်ဆုံးအင်တာနက်ဖွင့်မယ်ဟမ်အဲ့ဒါပြီးလို့ရှိရင် COC ဂိမ်းကိုဖွင့်လိုက်မယ်ကလွန်းကိုဖြစ်ကိုခန်းနော်အာငါတက်ကူမဆော့ထားတာပဲမဲသူတို့မဲဖလားလဲဘလောက်မှရောက်ရတာလည်းမဟုတ်ပဲနဲ့တောင်းဟောလေးလာစားတော့တယ်ကြာတောင်းဟောလေးလာစားပြီးတော့မဲအဲ့တပတ်နေပါလေချိုးပြီးတော့မဲနဂါးရင်နဲ့ဝင်တိုက်သွားတာဒီကောင်နေချင်းဟောငါကလန်နဲ့မှလဲဝါတိုက်ကြတော့မယ်ဝါတိုက်ကြမယ်ဆိုတော့အရေးကြီးပြီဝါတိုက်မယ်ကလန်ဝါတိုက်ဖို့ဘယ်သူအရေးကြီးလဲဘယ်သူ့ကိုထုတ်မလဲငါစစ်သားထုတ်ကြမယ်အရင်ဆုံးစစ်သားထုတ်ကြမယ်ပထမဦးဆုံးစစ်သားက level မြင့်နဲ့ဟော့ဟော့တကောင်ထုတ်ဟက်ချလောင် Hey don't cool on my line ya you come be your come level မြင့်အာဟာလုံးလာရှိရမယ်Hey, hey, don't go no my land me ya yin de tu ne khu kai me na tha kwe nga ha ho yi diao phit tin ah thau lai da a me be bdu ba ha chuno yau cha diao phit de so ma ho ho oh yau cha so ro ho twa mu we wa le mo kle so de ai oh ba lu tu kle so de kle so de ai kle so de ya ro kle so de ha bo ya khmyar le eh ba bi ya kle so de ha bo oh me အဲ့တော့မင်းရဟော့ဟော့ဟော့ဆိုတော့မင်း level ဘယ်တော့ရောက်သွားပြီလဲဟော့ကျွန်တော် level 3ခွန်ချရောက်သွားပြီဩ3ခွန်ချရောက်မလားမင်း49နဲ့မွေးရန်ကနဲ့အဖမ်းခံရမှာဒီလိုကဟော့ level 6ဟော့ level 6ရောက်သွားပြီဟော့ level 6 okay အဲ့ဒါမင်းအသုံးဆောင်ပစ္စည်းတွေသုံးဆောင်ပစ္စည်းတွေအာငောက်မရိုက်နဲ့အသေးချင်းတို့ရဲ့မင်းသုံးဆောင်ပစ္စည်းတွေပါတယ်သုံးဆောင်ပစ္စည်းတွေဒါကလေးအခုမှတောင်းငါလာအာမီကန်ထဲမှာသွားနေအာမီကန်ထဲမှာ window trainer အာမီကန်အာမီကန်လည်းကြည့်အောင်ဘာဖြစ်လို့ကျွန်တော်မြင်မှုလည်းထဲမှာလေဟိုလေဟိုအသားကင်လေးတွေကိုဗာလေးတွေလုံးနဲ့လေရှာမရှင်နဲ့ဟုတ်လေဒီမှာကြတော့ဟိုလေလျှက်စင်မိဖို့ကြီးနဲ့လျှက်စင်မိဖို့ကြီးနဲ့ရှာမရှင်နဲ့မင်းမလာလို့ဘာမှမချက်တာဟုတ်ဘာမှမချက်တာမင်းအဲ့နားမှာသွားထိုင်နေအတော်ဟုတ်ဟိုဘက်တက်မှာတော့ကျွန်တော်တော်တော်ကောင်းနေဆက်တော်တော်မကောင်းနဲ့မင်းကိုပဲဟိမ့်မဲ့ကြည့်မှာသွားဟိုမှာသွားထိုင်နေအဲ့ဒါဒီမှာမဲစောင်းတော့မယ်ဆက်ဟောတကောင် level 6တကောင်ရပြီ level 6တကောင်ရပြီဆိုတော့ဒီကောင်နေရဲ့အဲခံတက်တွေကိုဘလို့ချိုးမလဲအဲ့ဒါစဉ်းစားအဲရွှေခိုးတဲ့ကောင် goblin ကိုထုတ်မယ်โกบลินฮัจลองแม่เยี่ยมเลยฮะบาลุดาฮะบาเลบาลุดาเลยก็บาเลอะแม่บดุเลยฮะแม่บดุเลยโกบลินเลยโกบลินฮะโกบลินโอ้ฮะโกโลอเซ็งเนี่ยไม่ตื่นอูล่ะโกบลินนี่ฮะโกบลินโกบลินดูแลมาจ่ะเนี่ยงา COC ซ่อนเนี่ยมึงเอาทุบไล่ตาอะคุณงาพ้องไปหยอกตัวพี่อ้าบลูสิมาเนี่ยเค้าเนี่ยจนไม่ใส่อูเฮียกูลีกูมามาจ่ะเนี่ยแม่งทุบป่ะล่ะอ้าสู้ๆเถอะเปียเค้าเนี่ยแหละไม่เข้าอูล่ะโอเคอ๋อโหไม่เข้ามั้ยล่ะไม่เข้าปุ๊บโตเลยแหละไม่อยากเอามึงงาเส้นมาฮะลงมานี่เปียแม่งทุบป่ะทีนี้ทีนี้เต็มๆตรงโคด้าก็ตื้อลงมาလို့ပါနေဗျာအာညောင်သွားပြီလေအာအာပစိုးစုံတွေပါအဲဒီမှာငါဖို့ငါဖို့ဟာဘယ်ကျင်းတော့ဖို့ကိုကပုံစံတူပါဘောဘလင်ကဂေါဘလင်ကချွေတွေတိုက်လိုက်ကြတယ်အလိုက်စားတွေပဲခိုးတာလေဟမ်တွေးရည်တွေပဲခိုးတာလေမင်းဘာတွေလာခိုးနေတာဖုန်းတွေလာခိုးနေအကျင့်ပါနေဟလားဟုတ်ကျွန်တော်ရာအကုန်ဆွဲစီးရပါခင်ဗျာအကုန်ဆွဲမစီးနဲ့မင်းကဂေါဘလင် level ဘယ်လောက်လဲ level ဘယ်လောက်လဲကျွန်တော်တောင်းဆောက်တာဟုတ်ကဲ့တောင်းဆောက်လို့ရှိနေ level ဘယ်လောက်လဲlevel 5 level 5 okay ဟိုမင်းတငယ်ချင်းဟောတကောင်ရှိတယ်ဟာအာမီကန်နဲ့မှသွားနေဟောဟဲ့တူတူတွေနဲ့ဝက်တွေနဲ့အဲဟုတ်တယ်မင်းတငယ်ချင်းသွားကြအဲ့ကောင်တော့တူလေးကိုသွားကြနေတူလေးတူအေးအဲ့ကောင်နဲ့နေလိုက်ဟုတ်ပြီဒီတူလေးကမနေနဲ့အမှထိုင်နေရမှာအဲ့မှာပဲထိုင်နေလိုက်မင်းအဲ့အာမီကန်နဲ့မှနေလိုက်မင်းတို့စစ်သားတွေနေတဲ့နေရာမှာမင်းတို့နေလိုက်ကျွန်တော်သွားလိုက်သွားလိုက်တော့ကနန်းသွားလေးသွားလိုက်ကနန်းသွားလေးသွားလိုက်သွားလိုက်အာမီကန်ကဘယ်လိုသွားမှာလဲဒီဒီလိုလေးသွားလိုက်ကနန်းသွားကဘယ်လိုသွားမှာလဲရည်ရည်ကြောက်အောင်ရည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 ်ကတော့ဘာဖြစ်နေလဲ အဲ့ဘာဖြစ်နေလဲ တော်တော်
开车要路去多带点开车路去。那片，那讲我摩扎路，老几点？我那讲我家里。阿布阿妹。阿拉，阿叫我叫哪门阿叔来？哦，没叫那个，我阿米哥那边没得干净的事，叫那个。ဒါပြီးစစ်တိုက်ဖို့အဆင်ပြေနေပြီ။ဒီနေ့ပြီဆိုနောက်ဆုံးတစ်ကောင်ထုတ်လိုက်မယ်။နောက်ဆုံးတစ်ကောင်ကအာချာညှားပြစ်တဲ့ကောင်မှလာခဲ့ဟတ်ချလောင်။မောင်ချင်များစု။မောင်ချင်များစု။ You and me both way ตีๆอาชามะโอ้ตาตาเพียตาตะมี้เพียตะมี้บาเลตีตีตีโลบะขอตาเนตะมี้เนี่ยยอขอละตีเผียวอาชามะอาชามะอาชามะเลเวลเท่าไหร่อาชามะเลเวล5เลเวล5มีเดทรัคนี่ဟုတ်လားมีเดทรัคนี่โอเคအဲ့ဒါဆိုလို့ချင်းအဲ့ဒါဆိုလို့ချင်းမင်းတို့အကုန်လုံးအဆင်ပြေနေပြီအဲ့တော့ဟိုမှာအာမီကန်ထဲမှာရှိတယ်အာမီကန်ထဲမှာမင်းတငယ်ချင်းတွေရှိတယ်ဟုတ်တယ်အဲ့မှာတငယ်တွေရှိတယ်အဲ့တငယ်အဲ့မှာတော့ပြီးတငယ်တော့ထောင်းတယ်တငယ်တော့ထောင်းတယ်တီးသွားနေလိုက်မယ်နော်โอเคတော့နေလိုက်အဲ့တော့ရေးကြည့်သွားပြီစစ်သားအကုန်ဆုံးသွားပြီဆိုတော့အရေးကြီးတယ်ဒီတက်ကိုဘယ်လိုတိုက်မလဲတက်ကသူကဒီအပြင်ကနေပြီးတော့ခါလာတဲ့ခြံစည်းရိုးတွေခြံစည်းရိုးတွေကိုခုံကျော်နိုင်တာဟိုကောဝက်စည်းတဲ့ကောင်ဟော့အဲ့ကောင်ကိုချမလားမချအောင်ဆိုရင်အာချာနဲ့အပြင်ကနေပြီးတော့ပြစ်မလားအဲ့ဒါငါစဉ်းစားရမယ်ဘယ်လိုလုပ်ကောင်တိရာကြီးတိရာကြီးအလောအလောလုံးပါဘာဖြစ်လို့တမီးကအပြင်လှမ်းနိုင်ရပါလေဘာနဲ့လဲလေဦးလေးဤလိုက်လာရီရွှေတွေကိုလှမ်းမြားနဲ့ပြရမှာလေအဲ့ဒါပဲပြတမီးအားချာလေအဲ့လေအခုတမီးများမရှိတော့ဘူးများမရှိတော့များရှိတော့များမရှိတော့မရှိတော့များမရှိရင်လည်းဘယ်လိုလုပ်ပြီးတော့တိုက်လဲတမီးများဆိုရောဘာလဲမသိများမရှိတော့မရဘူးလေတမီးများမရှိတော့ဘူးဟုတ်ဟုတ်ဟုတ်ပါပြတာကျွန်တော်တို့လည်းရှိတော့ဘူးကျွန်တော်တို့လည်းမရှိတော့ဘူးလည်းမရှိတော့ကျွန်တော်ကဝါကြီးပဲကျန်တော့ဝါကြီးပဲကျန်တော့ဝါကြီးတော့ခိုးလို့မရလို့ခိုးလို့ရရင်ခိုးမှာဟမ်ကျန်အလားကျန်တေချာစစ်ပေးပါကျန်လာခဲ့လားမင်းအိတ်ယူလာခဲ့မင်းအိတ်ယူခဲ့လားမင်းအိတ်ယူလာခဲ့မင်းအိတ်ယူလာခဲ့ပါလေခင်ဗျာလေလာခဲ့မင်းအိတ်ယူလာခဲ့တရားဘေးကောင်စကားမရှင်နဲ့လာခဲ့ပြန်ပြန်မင်းအိတ်ပြန်ပါလေခင်ဗျာမင်းအိတ်ပြန်လဲဒီနေ့ပစ္စည်းလိုက်လေရှာလိုက်ဒီထဲမှာဆက်ပါလို့ဒီမှာဟိုမှာပစ္စည်းတွေပြောက်တယ်များပြောက်တယ်ဒီပြောက်တယ်တဲ့ငံကဒူဒူပြောက်တယ်ဟာခင်ဗျာလေဘာလေဟောတာပါလေဟမ်ဒါပါလေတမီးอ่ะတမီးอ่ะဒါပါလေဟမ်မဟုတ်ဘူးဒီမှာဒါပါလေဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်ရှောက်နေတာပဲအာမင်းတို့အဲ့တော့မင်းတို့အကုန်လုံးလူဆုံးပြီလူဆုံးပြီဆိုတော့မင်းတို့ဘယ်လိုတော့မှာလဲဘယ်လိုတော့မှာလဲအဲ့တော့အရင်ဆုံးတဲလန့်တဲလန့်တဲလန့်ဆိုတော့အရေးကြီးတယ်မင်းကဘယ်လိုဒီစစ်ပွဲကိုမင်းဘယ်လိုတိုက်မှာလဲ तू ကဘယ်လိုလုပ်မှာလဲဘယ်လိုလုပ်မှာလဲဆိုတော့အာအရေးကြီးတယ်တမီးကတခြားရင်သူတက်ကိုရောက်သွားတာနဲ့ကြောက်သွားရင်အဲလေးလေးချလိုက်တာနဲ့ချလိုက်ဖုန်းပေါ်ချလိုက်တမီးကဒီကိုထွက်သွားဘယ်လိုထွက်သွားထွက်သွားပြီးတော့တမီးကโอ้อ่ะชวยดิโหตะเมียชวยกันอยู่ตะเมียด้วยบ่ชวยกันด้วยบ่ตะเมียชวยกันด้วยจ้ะไอ้หลุซวยอ้าฮะตะเมียตัวผิดแล้วฮะนี่ฮะบ่ผิดว่ะแล้วก็มาแล้วงงๆฮะบ่ผิดว่ะดิมะเม้เลยฮะมะเม้เลยมีตะเมียกิ้วได้เมียไอ้เหี้ยโตเต้นเลยอ่ะမမမငါပဲလာပြည့်နေတာလေမတည်ဘူးလေတမီးကအဲ့လောက်ပြစ်တာကိုငါတည်တယ်လေအဲ့လောက်လမ်းပြအဲ့လောက်ပြစ်တာကိုငါတည်တယ်လေဟိုကောင်ကောပလင်းတမီးကပြုတ်ဟဲ့မင်းကဘယ်လိုလုပ်မှာကျွန်တော်လားမင်းပါလားကျွန်တော်ရရန်တို့ကျွန်တော်ရဟာရရန်တို့ပြားတရားကောပလင်းလည်းမတူဘူးနော်တိုက်ခိုက်ရေးနေရာမှာရန်ကျွမ်းတာတိုက်ခိုက်ရေးကျွမ်းဘယ်လိုဖြစ်လို့ဟာတရားကောပလင်းအသေးခံပြီးရှောက်ဟောအထဲဝင်တွူနိုင်စံဟာမဟုတ်လို့ဘူးမတည်ဘူးဟောခင်ဗျာကျွန်တော်တာဝါတွေတည်ရတာဝါတာဝါတွေဆိုတော့ဟိုမြားတွေနဲ့ဘောကနေပြစ်တဲ့ကောင်တွေအာချာတာဝါတွေပါလေအဲ့ဘာဖြစ်လဲအဲ့ကောင်တွေမမြင်အောင်ကျွန်တော်ကခန္ဓာထဲဝင်တာခန္ဓာထဲကိုဘယ်လိုဝင်တာခန္ဓာထဲဝေါ်တွေကိုရှို့ပြီးဝင်ရကျွန်တော်ဝေါ်တွေကိုရှို့ပြီးဝင်တာဘယ်လိုဝင်တာလဲလုပ်ပြမလားကြည့်မယ် Okay ကြည့်မယ်ဟေးကြည့်ကြည့်ပါကြည့်ကျေကျော်နေဝါလာကိုရှိုးဝင်ပါဝါလေးကိုရှိုးဝင်ပါဆက်ဒီစကိုဝါလေးကိုရှိုးဝင်တော့ဘောက်ကကြီးအဲ့ဒါဘောက်ကကြီးဘောက်ကကြီးဝါလေးကိုအဲ့လိုရှိုးဝင်ဟောမှာဒီလိုလေးပြေကော်ဗလင်နဲ့မတူဘူးဘောက်ကနဲ့တူတယ်ဘာဝင်လို့လဲအဲ့တော့မရအောင်အဲ့တော့မင်းတို့မရအောင်မင်းတို့အကုန်လုံးကိုမင်းတို့အကုန်လုံးကို donate ပေးပြီးတော့ကြံတဲ့စစ်တပ်မှာသွားပြီးတော့မင်းတို့စစ်တိုက်ခိုင်းမယ်စစ်တိုက်ခိုင်းမယ်အခုဝါတိုက်ခိုင်းမယ်မင်းတို့တိုက်ချင်လို့ရတယ်ကျန်နေတော့ဘူးဟာစစ်ပတိုက်လို့မရအောင်လေဒါမင်းတို့ကငါတက်ကစစ်သားတွေလေမင်းတို့စစ်ပတိုက်လို့မရအောင်လေအားရှင်းတယ်ချင်တာလုံးစားရတယ်တိုက်ချင်တာလုံးစားရတယ်တိုက်ချင်တာလုံးစားရတယ်တိုက်ချင်တော့မရတိုက်ချင်လို့စစ်ပတိုက်ချင်လို့ငါကလည်းမမနေနဲ့
牛牛牛那个牛多，我多那边的多，多多多工作，多那边的多，哪里的？多那边的多啊啊啊！多那边来多来，这个我们西罗边，哎，这没有，过个来呢，公司那边边没有 request 找没，还去了。嗨，老板，干的，俺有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 的，谁不会的就开那了，谁不会的就开那了。没弄啊，只有这个人呢，是大的哩。啊，年年有多大的哩？他没弄，我这都是不会的，人家开那了。对的，那才有忙碌。我这个就是在干嘛嘞？那个在玩。哦，没弄是大的锅呢，是锅没带进来。带进来，带进来。COC 的，是大的了吗？是锅没带进来，说了些，就那路可怕难干，弟弟们骗你的，谁不会的嘞？先来抓着呀。姑娘的那昼夜的对对茶，什么都看你心神，冷冷啊，冷啊，海边路的冰，娘。